ဝိပဿနာလုပ်တယ်။ဒါကလည်းကျိုးစားပြီးလုပ်ပါဆိုတဲ့တိုက်တွန်းနော်။ဝိပဿနာလုပ်ကျိုးစားပြီးလုပ်ပါလို့တိုက်တွန်းတယ်။ဘာလို့ကျိုးစားလုပ်ရပါလို့လို့သမောင်တို့ကမေးမေးဝိုင်းချင်းတို့ကမေးမေးဟောဒီဥစ္စာပုဂ္ဂိုလ်သနာတဲ့ပုဂ္ဂိုလ်အလုံးကျင့်ရှင်းပါဘာဘာလုပ်ပါဘုရားသနာတဲ့ဝဒနာလုံးလုံးကြရတာဘုရုံနဲ့မေးလို့ရှိရင်ကိုယ့်ကိုယ်သနာလို့လုပ်တယ်။ဒါဖြစ်ကြရတာ။ကိုယ့်ကိုယ်သနာလို့လုပ်ရတယ်။ဟောဥပဒနာလုံးဆိုတာဒီကားလို့ဆိုရင်ဗက္ခဏရရင်လုပ်တာမဟုတ်ဘူး။ဘုရားဓမ္မတော့ဘုန်းကြီးရင်လည်းလုပ်တာမဟုတ်ဘူး။တော်တွင်းကကြောက်ရမလုပ်တာမဟုတ်ဘူး။ကိုယ့်ကိုယ်သနာလို့လုပ်တယ်။ဒီပြန်လုပ်ကြရတော့ဘုရားတော်တွင်းကကြောက်ရမလုပ်တာလေသမင်းကတွေ့လိုက်တဲ့အခါကျတော့ကိုယ်ကိုသနာလို့ကိုယ်ကိုအကျိုးကိုမိုးဖို့ဆိုတော့ဆိုရတယ်ဆိုရင်ဆိုညာဆိုတယ်ဥပိ္ပန္နလေးသိသေးကိုကျွန်းကကြောက်တာကိုသုံးမတားနိုင်တားနိုင်ပါဘူးမတားနိုင်တော့တခြားလို့လို့ပါကိုယ်ကိုသနာလို့လုပ်တဲ့ဆိုညာဆိုလည်းဥပိ္ပန္နလေးသိသေးမတားရှိနိုင်တဲ့အတွက်အလုံးမှလို့မောင်နိုင်လို့မဆိုနိုင်ပါဘူးတကယ်ကိုယ်ကိုကယ်တင်တဲ့အလုပ်ဆိုလို့ရှိရင်ကိုယ်ကိုကိုဘဝနာရတိကသက္ကပရိဒီဝဒုက္ခဒေါမနကပေးတယ်ကေတင်ရဒီလိုကေတင်နိုင်မှာလေဆိုတဲ့အခါကျတော့ဒီသိကြပုံများစွာပဲရရအလကားကေတင်နိုင်တဲ့ဆိုင်ရဲ့တက်ကူမှမရှိဘူးရှိပါ့မရှိပါဘူးတဲ့တခါဒါရင်းနေရငါတို့ဒီကားလို့ဆိုရင်အင်းကြီးဆောက်ဆံမရရဆောက်ဆံမရရအင်းနဲ့စားတော့ပြီးကြတာအေးချင်းချင်းနေတော့မယ်ပုံများစွာလဲဒါလည်းကြေပြုံးလို့လုပ်တော့လို့ရုံးနေတော့ခြင်းတော့ခြင်းရတယ်။ဓမ္မကရားညာတဲ့ရေဆိုင်မှာကျတဲ့အိုနာသိပဲသွားတယ်။မှန်ပါဘူး။မသွားဘူး။ဒါကြောင့်ဝိဇာမင်းကြီးရေဓမ္မတွေလုပ်ပြီးဒီကကနေကြတဲ့အခါကိုယ့်ကိုယ်သနာလို့လုပ်ကြတာမှန်냐ဆိုလဲအစာဆုံးခီးမပေါက်ဘူးမျှော်လင့်ကြ။အပြီးမဆိုင်ဘူးဆိုတာလည်းသိကြပါလား။မှန်ပါဘူး။အပြင်ကိုယ့်ကိုယ်သနာလို့လုပ်ရမှလည်းရှိအလုံးမှန်ကားဖြင့်ပါတွေးကြတယ်။ဘယ်တွေ့လဲဆိုတာကအာရုံပြန်လာကြတဲ့ဓမ္မတွေမှတ်ပါနော်အဲ့တော့ဘုရားရှင်ဂရုမေကြီးကပါရမီစေတ္တာပြသုံးချက်ကိုလုပ်ကြတာတပ်ပြင်းကြညာရကြတာလုပ်တယ်မှန်ပါတပည့်ကြပါရမီစေတ္တာပြသုံးချက်တွေဂရုမေကြီးပြီးဖြည့်လိုက်တယ်ဖြည့်လိုက်တာဘာမှလူတွေမရှိနိုင်အောင်ဆိုပြီးဒီကရသူပါရမီစေတ္တာပြသုံးချက်ဖြည့်တင်တာကသင်္ခါရရှိပါတယ်ဓမ္မတို့သူနဲ့ကောသတ္တဝါတွေကဲတင်ခြင်းတော့လုပ်တာမှန်ပါပါသူကိုယ်ကသူကဲတင်ခြင်းဖို့ကြတာဥပဒနာလို့ပြောကြတော့ပါမှန်ပါပါရှင်းအဲဒီတော်ကကိုကဲတင်ခြင်းနဲ့ညာရအောင်လို့ကသတ္တဉာဏ်ညာရအောင်လို့ကလုပ်ရတယ်ကိုယ့်ကိုယ်ကိုကဲတင်လို့ကြတော့မဖြစ်အောင်လုပ်နဲ့ပြန်ကြသွားတယ်မှန်ပါပါရှင်းအဲ့ဒါကြီးဓမ္မတွေရေပိုင်ပိုင်နေနေသိတော့ပါဩကိုယ့်ကိုယ်သနာရင်ဘာလို့ရပါစေတော့ပေါ်လို့ပါပါဘောကြရေးပါပါပေါ်ပါလေဥပဒနာဥပဒနာလို့ဆက်လုပ်ကြရမယ်ဆိုတဲ့အဓိပ္ပာယ်ကရှင်းပြီးဒီကလာသွားတာညောင်းလေးပါဖြင့်မနေ့ကပြောတဲ့စကားဆက်တိုင်းပဲပစမအေးမင်းကမင်းကြီးကမေးလို့စဉ်းစားရဥပဒနာလို့ပါဗျာဘယ်လိုလုပ်ရမှာတော့ကိုယ့်ကိုယ်ကယ်တင်တဲ့လို့ကိုယ့်ကိုယ်သနာလို့လုပ်တယ်လို့တော့မှန်ပါပြီ။ဒါလည်းကမှန်ရတော့လေ။ဘယ်လိုကယ်တင်ဘယ်လိုလုပ်မှာပါလဲကယ်တင်ရရောက်လို့အပြည့်တိုင်ရောက်ပါမလဲ။သူမေးလိုက်နော်။မှန်ပါပါ။ဘောဥပ္ပဒါလို့ဆိုလိုက်ဆိုတော့ဘယ်မှာလဲ။ခန္ဓာကိုယ်ထဲမှာဒီလောကီဥမာသူရင်ပြလိုက်တယ်မဟုတ်နိုင်နော်။မှန်ပါပါ။ရောရမရှိတဲ့စိတ်တို့ကြားလို့ဆိုတာဥပါရှင်ကမြင်ဘူးပါလို့နော်သူကဘာလို့အပြေးလိုက်ခမ်းတဲ့အကောင်မျိုးလားချောင်းခမ်းတဲ့အကောင်မျိုးလားဆိုတာကဲခပ်ပါချောင်းခမ်းသူကအပြေးမှန်တော့တန်တဲ့အကောင်မျိုးမှာအပြေးမသာမှုဒီအားရကောင်းနေတယ်အပြေးမသာမှုဆိုတော့ဓမ္မတွေသိကြတယ်ဟောတော့ဖြင့်ကစမောင်ကြီးချောင်းခမ်းတဲ့အကောင်မျိုးပဲမှန်ပါပါတပည့်ကြားပါကျောင်းခံတဲ့အခါကျတော့သူတို့မိလိုက်ခံတဲ့အခါကျတော့မမိပါဘူးသူတို့ရဲ့ကမန္တရာတွေကညင်းတွေကကိုစားလာအပြည့်ခံမိရခံနိုင်မှာမှန်ပါဘူးခံနိုင်မျိုးတဲ့သူတို့ကခါပြောက်ပြီးကြတယ်ခြေကြီးလက်ကြီးတင်တော့အရာကကောင်းနေတယ်အပြည့်ကျတော့မကံမဲဖြစ်နေတော့
သူ့ဝတရားတိုင်းဒါကြောင့်ဇာဘုအလုတ်ပါဆိုဆောင်းဆောင်းမှရမယ်ဆိုတဲ့အသေးပဲသူတို့သိတဲ့အတွက်ချုံဘုကလေးကိုရှူကြရတယ်ဆိုတော့မှဒီကနေ့ဖတ်ဆောင်းတာဈာမယောမှာလာတဲ့ကောင်ကိုရှိဖတ်မှာဒီကံကသူတို့ဈာမှုတော်မှပြည့်စုံတယ်လို့ဆိုလို့ရှိရင်မှန်ပဲလို့ဆုံးမတဲ့ချက်မှန်ပါဆိုပြီးပဲတဲ့ဘုန်းကြီးတို့ဓမ္မတွေကဘုရားကအလုပ်ဆိုတာဘာတုံးဆိုလို့ရှိရင်ရှင်ချောင်းပန်းရမှန်ပါတရားတွေကိုဘာလို့ရချောင်းပန်းရမယ်တဲ့ဓမ္မတွေသဘောကျအဲ့တော့ခန္ဓာကိုယ်ထဲမှာချောင်းမြောင်းပြီးဒီကာလကိုစမ်းပါလေဖမ်းလိုက်ရရှိရင်စောင့်ကြည့်နေသူတို့ကခန္ဓာငါးပါးရဲ့ရှိကြတော့ပြင်ဓမ္မတွေကြားမှာပဲရှိကခန္ဓာငါးပါးရှိကပြင်ဥပင်ကိုကဟုတ်ပြန်ပစ္စည်းတက်တယ်ဆိုတာကအာရုံရမရည်ဒီပိဒါမှန်ပါဟုတ်ပြန်ပစ္စည်းတယ်ဆိုတာကိုဒီပိဒါဖြစ်ပါတယ်အဲဒီဟုတ်ပြန်ပစ္စည်းနေတာဟာဒီတိုင်းကြည့်ရတော့မြင်ဘူးဉာဏ်နေဘူးတော့ဒကာရမတို့ကားကောင်ကြားကောင်သဘောပေါက်ဗျာဉာဏ်နေတော့ကားကောင်ကြားကောင်ကဒီတိကြားရနေပြီကလားဒကာရမတို့ခန္ဓာကိုယ်ပေါ်လာတာကိုကိုယ်စမ်းဆောင်ဖိုင်ပါဘာလဲခါကြရတယ်ဘုနေရကရရတယ်ဆိုရင်ဝေဒနာချောင်းဖိုင်လိုက်တာမှန်ပါဘုနေရနာတယ်ဆိုရင်ဝေဒနာချောင်းဖိုင်ပါမိရမိပါနမလို့ရှင်ချောင်းတော်ဘာလို့ဆိုလို့ရှင်ဒီကရမကကိုယ်ကလည်းပြောကျင်ရပြောနေရှင်တိုက်ရပြီးချမှာရမှာပဲသိတယ်မှန်ပါရမှာသိတယ်ဆိုချောင်းဖိုင်နေပြီပဲရတယ်မှန်ပါသူသွားကျင်ရသွားပြီးဥစ္စေကသွားကျင်လို့သွားပြီးဒီကရနေတဲ့ဘောမရောက်ဘူးမှန်ပါပါအဲ့ဒီကကျောကရှင်ပြန်သွားပြီးသွေးတွေဝသွားပြီးအဲ့ဒီချိန်ကျမှရာလုံးကြီးပေါ်လာလို့ဖြောက်တဲ့အခါကျတော့အင်းချိန်ကြိုက်ကကိုစမသိရည်မသိပါဘူး။ဒါဖြစ်လို့စောင့်ခံချောင်းချောင်းမဟုတ်ဘူး။သူကသူစိတ်ကကြောကျင်နေစီသွားနေတဲ့အတွက်တရားဓမ္မတို့ဖန်လို့သိလို့ရသေး။ဒါကြောင့်ဥပဒနာလို့ဆိုတာရှင်သာရိန်ကရတ္တဝိဒီဒီကောနာမနိလေနိလေဆိုတာကနာတိမိအာချောင်းခံရတယ်။သိကြများဒီကားလို့ဆိုလို့ရှိရင်ပုံအောင်မိဒီကရာမကနာရီမိကြီးမိကြီးကကနာရီကခိုင်းယူတော့ချောင်းပြီးတော့ခိုင်းယူတော့သဘောကျတယ်။ကျဆုံးမနေရကြ။ရပါဘူး။အာဥပဒနာလို့ဆိုတော့ဒကာမတို့တောင်းလျှောက်လိုက်နေရမှာလားတဲ့။ပေါ်တဲ့အခါကျတော့မဒီကချောင်းခံရမှာ။ချောင်းခံရမှာ။အင်းတော့ကားကမရှိဘဲနဲ့လိုက်နေလို့ရှိရင်ပြန်ကားကတော့ပြေးလိမ့်မယ်စားရဖို့ဝေးသွားမှန်ပါဒီတိုင်းလေပြေးပါဒါကြောင့်ရတ္တပိဒီဒီကောနာမနိလေးကကနာတိမိတယ်တတ်ေဝယံကုရပုဒ်တော်တဲ့တရားကိုအားထုတ်တဲ့ကုရပုဒ်ကဆိုရင်မျိုးဝန်းသားတွေကလည်းဆိုလို့ရှိရင်ဖြင်းနဲ့တတ်ေဝယံကုရပုဒ်တော်ကနာတိဒီဘာလို့ပါပါခိုင်းရတာတော့လို့ပြောတဲ့အခါကျတော့ပါတဲ့ဘုရားဓမ္မတို့အများတို့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာချမ်းသာစိတ်ရှိတဲ့ပုဂ္ဂိုလ်ဘာသာမဲ့တဲ့အခါကျတော့ဘုရားဓမ္မတို့ဘုရားသတိသမားကြီးရင်းနဲ့စောင့်နေကြဘူးတဲ့သတိသမားကြီးရင်းညာရင်းနဲ့စောင့်ပြီးဒီကရာနေလိုက်တဲ့အခါကျလို့ရှင်းပြန်ခန္ဓာကိုယ်ကနေရာရင်းကနေပြီးဒီကရာကရခြင်းနဲ့နေရာပြအာရုံတော်ကဖြစ်ခဲ့တဲ့နေရာဒီပေါ်ပါလေမပေါ်ဘူးလေအဲဒီပေါ်တာလေးကိုကျွတ်တို့ကအော်ဒါလေးတွေကလည်းဆိုလို့ချင်းဖြင့်ဥပဒနာရှိရမယ်အလုပ်လေးလို့မှတ်လိုက်ပေါ်လာတာလေးကပါပါလေအဲတက္ကဝါယံကုလတို့ကြောဆိုတဲ့တိုင်းနဲ့တရားကိုအားထုတ်တဲ့ပုဂ္ဂိုလ်ဒီကလည်းဆိုလို့ချင်းဖြင့်ယုတ်ကြယောကဥပဒကောအထုတဲ့ပုဂ္ဂိုလ်ကူကြီးရတာဖြင့်ဥပဒနာအလုပ်ကိုအထုတဲ့ပုဂ္ဂိုလ်ကူကြီးရခြင်းချောင်းပန်းအလုပ်ပါဖြင့်အမိဆုံးပဲဆိုတဲ့ဥစ္စာဥပဒနာသိချာမှတ်ပါ။အဲဖြင့်ဒကာဓမ္မတော်တော်ကြာကြာချောင်းရချောင်းခိုင်းရမှာလားလို့မေးတဲ့အခါကျတော့ဘုရားသတိပညာရင်းနဲ့တော့သတိသမารိပညာနဲ့တော့ကိုစုံမပြည့်ထားပါဘူး။မှန်ပါဘူး။ခန္ဓာကသူ့သဘောသူပြောတာ။မှန်ပါဘူး။ဘယ်လိုပါလဲမပြောပါနဲ့ဆိုလို့ကိုရတာဟောမပြောပါနဲ့ဆိုလို့မရတာကဘာကြောင့်လို့မေးရရှိတယ်နော်ဘာကြောင့်လို့မေးရရှိတဲ့ခါကြရခြင်းဖြင့်သူဟာသဗ္ဗေသင်္ခါရအနိစ္စပါပါတယ်ပါတယ်
ဘာသင်္ခါရတရားအိစ္ဆတရားဘာလို့ပေါ်လာသင်္ခါရပြစ်တာအိစ္ဆဆိုတော့သူ့ပင်ကိုယ်သဘောပါလို့ခန္ဓာကမပြောဘူးလားပြောပါဘူးအဲ့ဒါကြီးပြောရင်ပြောရင်ပြောဆောင်းဆောင်းလို့မိပြီဆိုကြပါလို့ကိုဆုံးမှာမှန်ပါဆောင်းဆောင်းလိုက်တဲ့အခါကျသိပါဘူးဘာပြစ်ကြောင်းများလို့တရားဓမ္မကြီးချောင်းကချောင်းကဖမ်းပြီးဒီကရာနေတော့အော်ဆောင်းသရောင်းနေဆောင်းရပါလားလို့ပြောတဲ့အခါကျတော့ဟုတ်ပါဘူးလေတော်ရည်ကရာအိစ္ဆဆိုတဲ့ခန္ဓာကိုယ်ကြီးကအနိစ္စခန္ဓာကိုယ်ကြီးကဒကာရမလို့သင်္ခါရအနိစ္စခန္ဓာကိုယ်ကြီးကပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ဆိုတဲ့ဥစ္စာသူပြောနေတာမှန်ပါလားအဲ့ဒီပေါ်လိုက်ပြောင်းလိုက်ဆိုတဲ့ကျုပ်ကဉာဏ်နဲ့သတိပညာနဲ့ခန္ဓာခန္ဓာကြည့်ပြီးဒီကရာနေလိုက်ပြီးအော်ပေါ်ပြောင်းနေတာပါပေါ်ရတဲ့ကဒီကခန္ဓာရလုံးနေဉာဏ်နဲ့ခန္ဓာရကလုံးနေပြီးဒီမှာဆိုကိုစောမမီးဘာဖြစ်ပါလဲမလို့ဆိုတော့ဖြစ်ပြနေမဲ့နဲ့ကြိုက်မှန်ပါလားဘယ်မှာကြာတယ်။ဒါနဲ့မင်းရရှိပြီးတော့အလုပ်ကိုကျင်းနေတယ်။မှန်ပါဘူး။ဒါနဲ့ကကြိုက်တော့ဖြစ်ပြနေမှနဲ့ကြိုက်သွားတယ်။ဘာဖြစ်လို့ကြိုက်သွားပါလဲ။ဒုံးမေးတော့ငါကဖြစ်ပြနေရှင်းရတယ်။ချောင်းဆောင်ပြီးဒီကကမနေတဲ့အခါကျတော့မိကမမေး။မှန်ပါဘူး။ခုလည်းချောင်းဆောင်ပန်းလိုက်တဲ့အခါကျတော့ဖြစ်ပါမိရတဲ့အခါကျတော့ရှင်းတယ်။နောက်ကချောင်းနေရရှိသေးလားလို့ဆိုတော့နောက်ကတော့မချောင်းမှန်နေတော့ကိုစုံးပါမှန်ပါဘူးအမြဲတမ်းလဲခိုင်းပြီးကြတယ်ရှိတာမှန်ပါဘူးဘယ်တော့ကောင်းနေရရှင်းမလားနောက်ကခန္ဓာသဘောကခန္ဓာသဘောကဆက်ဆက်ပြောမှာကိုခန္ဓာသဘောကခန္ဓာသဘောကဆက်ဆက်ပြောလိုက်ခါကျတော့ချက်ချက်ကကောင်းနေတဲ့ကိစ္စရုပ်သိမ်းပြီးကြလားခိုင်းတဲ့ကိစ္စကိုတော့တော့ထားတယ်မှန်ပါတောင်းနေတဲ့ကိစ္စဟာခန္ဓာကိစ္စဘုရားခန္ဓာကြီးဆုံးမပြင်ဘယ်ဓမ္မတို့ဖြစ်ပြဲဆိုဒီကရခန္ဓာကဖြစ်ပြဲနော်အင်းတိတိကောင်းခန္ဓာကဘာဖြစ်လဲအဲခန္ဓာကဖြစ်ပြဲကောင်းခန္ဓာကမဲ့ဆိုတာကိုစောင်းနေရကြရပါဘူးနေရမရဘူးဥမာပဲဒီနေ့ဥမာဝေဒုက္ခဝေဒနာရင်းမိတယ်ဆိုကြပါဒုက္ခဝေဒနာလေးကိုဆန္ဒတဲ့ဝေဒနာလေးကိုစက်မောင်ကစောင့်ခံရတဲ့အခါကျဆန္ဒတဲ့ဝေဒနာလေးချင်းမှုပြန်မှုသမှုရရနဲ့ဝေရရမိရဲ့ဆိုတော့သမှုရရနဲ့ဝေရရမိတော့ဒုက္ခသမှုရရဝေရဒီကမဲ့တာစောင့်ခံရမဲ့တာရှိခဲ့ရှိတော့ကသမှုရရနဲ့ဝေရဘာဖြစ်ဖြစ်ပေါ့ဗျာရှိခဲ့ပါပါလေအဲသမှုရရနဲ့ဝေရနတ်ကမက်ကရှင်းတာကောင်းပြီလို့သမှုရိယနဲ့ဝေရရှင်းတာပြရတယ်ကျုပ်ကနတ်ကမက်ကဒီလိုဆိုကြားတဲ့သဘောနဲ့ဖမ်းလိုက်ပြီးဆိုတော့ပြန်ခန္ဓာကိုယ်ကြီးတွေကလည်းဆိုလို့ရှိရင်ပြင်းတာဝိနည်းခန္ဓာတို့ဤသမှုရိယဝေရကိုဆိုမှမမိဘူးလားမိပါဘူးမိတဲ့ခါကျတော့အင်းမိတဲ့ခါကျတော့ဘာဖြစ်သလဲလို့မေးတဲ့ခါကျလို့ရှိရင်ရှင်းတယ်ဒီမဉ္ဇဏီကားလို့ဆိုရင်ရှင်ပြိတာကြီးစာဝါဖြစ်တယ်။မဉ္ဇဏ်ကဘာလို့ဖြစ်လဲ။မဉ္ဇဏ်ဟာဒီကားတရားဓမ္မတို့ပြည့်စုံမာရင်တော့ဆိုတဲ့တတ်တာပြတ်တာစားတာနဲ့သူကကျေးဇူးပြုစိတ်တွေရံသူတွေကသူကကျေးဇူးပြုဒီကားကအဲရံသူတွေကလည်းမက်ကမသတ်လာဘူး။အဲဒီမှာကျန်ကြကြီးတော့ဘောင်းနေပြိတ္တမှုကသွန်းလာဒုက္ခဝေဒနာဖြစ်เสียပါဆိုကြတဏ္ဍာလာသည်ဒုက္ခဝေဒနာဖြစ်เสียလာသည်ဝေဒနာလာသည်ဘုပ္ပောနာမအာဒုက္ခဝေဒနာဖြစ်เสียဒကာဓမ္မရတဏ္ဍမလားတပည့်ကြပါလာပါလေမလုံးလို့မေးရတာကြတော့ရှင်းဖြင့်ဒါကမှလေသိတဲ့တိုင်ဝေဒနာနိရောဓသုလာဖြစ်ဝေဒနာဖြစ်ရတနာမလားဝေဒနာနိရောဓသုလာဖြစ်ဘုဆုံးချောင်းခိုင်းတယ်ချောင်းမခိုင်းရင်ဝေဒနာဖြစ်ရတနာလိုလို့ပေါ့ချောင်းခိုင်းလိုက်တာဝေဒနာနိရောဓကြည့်ဝေဒနာကိုမရှိပါဘူးသိမှုပြမှုပဲရှိတယ်ဘာဝေဒနာကိုဟုတ်သေးရဲ့ဒီကနေရောတော့ပြတ်သွားပြီမလဲဘူးလားဝေဒနာနေရောတာတဏှာနေရောလို့ဆိုတဲ့အခါကျတော့အော်၆ခါနဲ့မိုက်ကြတာလို့ဆိုလို့ရှိရင်ဘာလဲခုနာမည်ပေးလို့ရှိရင်တဏှာနေရောတာတဏှာဆုံးတဲ့တရား
်ရှင်းရရှင်းနဲ့ဆိုကြပါနာမ်ဒါကြောင့်ဝေနာကိုမှန်မှန်ရောမြင်လို့ရတာညီရောမြင်ဖို့ရေးကြည့်မှန်ပါတဘောကြဝေနာကမြင်ဖို့ရေးကြည့်ဘာမှလာရင်ဝေနာညီရောကအာညီရောဆိုတော့အာကျွန်တော်ကဒါနဲ့ဆိုလို့လည်းမရဘူးကိုသမ္မာ။မှန်ပါဘူး။ဒါတော့ဉာဏ်လည်းလက်နဲ့ဉာဏ်လည်းမရဘူး၊တုံးနဲ့ပေါ်လည်းမရဘူး။မရဘူး။မောပေါ်ဖို့ပဲအရေးကြီး။မှန်ပါဘူး။ဒါနဲ့နေရာကျ။မှန်ပါဘူး။ဒါရင်းကြပြန်ဝါရမရဝေဒနာရှိရတာကဝေဒနာရောဓမ္မရောတော့ပြောင်းလို့ရပါလား။ဝေဒနာ။အော်အများလို့တုံးနဲ့တရားရှင်ဘုရင်ကြီးကတော့ပေါင်းလို့ပြောတာပဲ။ဝေဒနာရှိကြဝေဒနာဒုက္ခဝေဒနာဝိရိယမှာလားဒုက္ခဝေဒနာဝိရိယမိတိဉာဏ်သာတိကိုကျင်းတာဟောတော့ဟောတာပဲတဲ့ဟောမှန်ဟောညာတော့လေတိတိကျကျအဘိဓမ္မာနည်းနဲ့လိုက်ကြတဲ့အခါကျတော့ဝေဒနာရောတာသဏ္ဍာန်ရောဖြစ်မှဝိပဿနာဖြစ်တယ်မှန်ပါသဘောကျဝေဒနာရောတာသဏ္ဍာန်ရောတာအဲဝေဒနာရောတာသဏ္ဍာန်ရောတာဆိုတာကျင်းတာရောတော့ရှင်းပြီလားဘာရောတာလဲဒီကနေရောဖြစ်သွားတဲ့အခါကျတော့ဝေဒနာကလည်းမောင်းနေဝေဒနာတွေ့သေးတယ်နေရောကချုပ်သွားတာပဲတွေ့တယ်တဏှာနေရောဆိုတော့တဏှာလည်းမလာတော့တဲ့ချုပ်တာကတွေ့တယ်ကိုယ်ကံတန်ကမဲ့ပဲရှိမှန်ပါကိုယ်ကံတန်တော့မဲ့ပဲရှိနေတယ်ဆိုတော့ပေါ်လာပေါ်လာတော့ဒါကဖြင့်ဘုရားကရှိတဲ့ပုဂ္ဂိုလ်ဟာဝေဒနာရှိခဲ့လို့ရှိရင်ဖြင့်ဘယ်လိုကြမှာဥပါဒနာအစ်စ်ဆိုင်ပါလိမ့်ငုံသေးတဲ့ခါကြတော့ဝေငါနိယောတာတဏှာနိယောတာဆိုင်ဆိုင်ပြီးတဲ့ဒိဋ္ဌိအချုပ်ချုပ်ဆိုင်တာပဲသူစမ်းပါမှန်ပါဝေငါတွေလေးကနိယောတာဖြစ်ရောဝေငါတဏှာနိယောတာဆိုတော့ဘာတွေ့တဏှာချုပ်တာမတွေ့ပါဘူးတဲ့မဲ့ပါဘူးသေချာပြညာနဲ့ပါတာသဘောကျတဏှာချုပ်တာတွေ့ကြရဲ့ဘာသာတွေ့ကိုဥပဒနာနဲ့ကကိုယ်ဝန်းရှိဒါတွေတွေ့တယ်ကနာချုပ်ကြကုန်ရင်မြင်လိုက်ရတာကအကူလာတာရှိတာရှင်းလားဒါကကူပါလို့ဒါမှမလားဒါကဖြင့်ခင်ဗျားတို့ဘယ်နည်းနဲ့မှကနာချုပ်ကြကိုမမြင်နိုင်ဘူးဝေဒနာကိုလည်းမမြင်နိုင်ဘူးဝေဒနာရှိတဲ့ပုဂ္ဂိုလ်ကသဘောကျဝေဒနာမတွေ့ဝေဒနာညောတာကိုတွေ့ဝေနာရိထုတ်တော့ကြောက်တွေ့မှန်ပါပါရှင်းမလားရှင်းပါဝေနာရိထုတ်တော့ကြောက်တွေ့ပြီတဏှာရောတော့ဆိုတဏှာထုတ်တာတွေ့ရကြလားမဲ့ပဲတွေ့ရမဲ့ပါပေါ်ရပါဒါဖြင့်ဥပဒနာလုံးလုံးတဲ့ပုဂ္ဂိုလ်များဝေနာရှိတဲ့ပုဂ္ဂိုလ်များဝေနာရောတော့တဏှာရောတော့ဖြစ်မှာအလုံးမှာဝေနာရှိနေအလုံးမှာမှန်တယ်သဘောကျဘာတွေ့မှာဝေဒနာရောတာဒနာရောတာတွေ့မှာပါဘူးဒီအလုံးမှန်တာလုံးမှားလို့စစ်သိနေတာမှန်ပါဘုရားမလို့အင်းပြောကြမှာကဝေဒနာရှိပါဝေဒနာရှိပါဆိုတော့သူဝေဒနာမသူရှိရရှိမှာပဲရှိဝင်ရှိညာတော့လေသူဒီဝေဒနာကိုတကယ်ရှိတော့ချောင်းခံတဲ့အခါကျတော့မနဲ့ဝေဒနာတွေ့ရလားတဲ့ညောတာတွေ့ရဘောပါ့။ဘာတွေ့။ညောတာချုပ်ကြွားတာတွေ့။ညောတာ။တရားဓမ္မတွေဘာတွေ့ပါ။ချုပ်ကြွားတာတွေ့တော့ဘာဖြစ်ကြုံလို့မဲတဲ့ခါကျမှတဏှာညောတော့ဖြစ်တယ်။ဘုဇောမှာတဏှာညောတော့ဘာညောတော့ဖြစ်တော့တဏှာကတဏှာညောတာကချုပ်တယ်။ညောတာ။ဟာတဏှာချုပ်တာလည်းတွေ့ရသလားလို့တခါမေးပြန်တော့လည်းဘာတွေ့ရ။အမဲ့ပေါ်တာတွေ့ရ။ရှင်းမလားအဲမဲ့ပေါ်တာတွေ့ရတဲ့ခါကျတော့ဩဒါကြောင့်ဘုရားရှင်ကုရဏေကြီးကဝေဒနာရောကတဏှာရောတော့ဆိုတဲ့ကြာဒကာရမတို့ဘိုးဆက်ဆက်ကတုတ်ပြများအကျဉ်ပုဂ္ဂိုလ်ကြီးဝေဒနာနဲ့ကတဏှာချောမလုံးနိုင်ဘဲနဲ့နိဗ္ဗာန်ရလိမ့်မယ်လို့ငါဘုရားပြောတော့မှမဟုတ်ဘူးသဘောကျလားဝေဒနာရောကနောက်ကတဏှာတဏှာရောတော့ဖြစ်တဲ့မဲ့ကံပေါ်မှာဆိုလို့ရှိရင်ငါဒီဘယ်ခါကြာလာမှာဒီပုဂ္ဂိုလ်ကိုဒုက္ခကရင်ကင်းနေတဲ့နိဗ္ဗာန်ကြီးရောက်ရမယ်တခါမှမဟုတ်ဘူးသဘောပါကြဒါဖြင့်ခမားတို့ဒီနေ့မနေ့ကတည်းကတခါစိတ်ကြီးတခါကပြောရင်ဒီဆုံးတော့နားလည်တယ်နားတယ်ပါဒါဖြင့်ဝေဒနာကြီးရတာကနိရောဓကြီးရနိရောဓဒါဖြင့်သူ့နိရောဓကြီးတဲ့ခါကျတော့ဝေဒနာနိရောဓသနာနိရောဓ
ဒီကလာသိသိတဏှာပြင်ချုပ်သွားပြီဘောဆိုပြီးဒီကလာလေသိသိတဏှာချုပ်သွားပြီရတာလားကံနာကိုနိုင်နေရတွေ့ရတယ်တဏှာပြင်တဏှာနိုင်နေဘုရားနာမဲ့ပေါ်လာတာတွေ့မတွေ့ရဘူးဩတာပြင်တို့ဒီကလာလို့ပြောခြင်းပြင်ပရိစ္ဆေဓမ္မကအလေကပြတ်ပါဘောလားမဆုံးနိုင်ဘူးဗျာဒါကြင်ဒီဘက်ကယူဝင်ရောဒီမောမပေါ်လို့ရှိရင်ဝေနာဖြစ်တယ်တဏှာလား ဒါကြည့်တော့ဖြစ်ရတော့ ရှင်းရဝေငါနေရောလားဝေနာလေးကိုပြည့်တော့ချုပ်တာမြန်ကြည့်သဘောကျလားအဲဝေငါလေးကိုချုပ်တာမြန်ကြည့်တဏှာချုပ်အောင်လည်းပြည့်တော့အလုံးလုံးကြည့်မဆုံးနိုင်ဘူးဝေငါချုပ်တာလေးကိုမြန်ကြည့်ရတယ်တဏှာချုပ်အောင်လည်းအလုံးနေတယ်ဆိုတော့တဏှာချုပ်အောင်လုပ်ပါဆိုတော့တဏှာချုပ်အောင်ကိုသစ်ပင်ဉာဏ်မရှိအောင်ဓာတ်နဲ့ရှင်းတယ်လို့ရှင်းဖို့မလိုဘူး သဘောကျလားသဘောကျလားသစ်ပင်ဉာဏ်မရှိအောင်မျက်နှာနဲ့ကသုတ်တင်သွားဓာတ်နဲ့ရှင်းနေဖို့မလိုဘူးလေသဘောကျလားမကူကမပေါ့ဒီပေါ့နိုင်နေရာတွေကိုကျွတ်ကြီးကားလို့ဆိုရင်မပေါ့လို့ထားဖို့အရေးကြီးပါမှန်ပါဒီသစ်ပင်ကဒီမြေမျိုးကြိုက်မြေမျိုးပေါ်မှာသူမကြိုက်ရဲ့သူနဲ့မကြိုက်ရဲ့ကိုယ်စောင့်မှာရေးဒီသစ်တစ်ခုကိုကမကြိုက်တာတွေကို ကျုပ်ကဖြန့်ပြီးပြီးဒီကရာထားလိုက်မယ်ဆိုဒီပင်မျိုးပေါက်ပြဲမပေါက်ပြဲဘူးမှန်ပါဘုရားဘုရင်ကိုရှင်းနေတာပေါ့မှန်ပါသူနဲ့မကြဲတဲ့ဒီဖြန့်လိုက်မှန်ပါရှင်းမလားရှင်းပါဘူးသူနဲ့မကြဲတဲ့ဒီဖြန့်ထားလိုက်တဲ့ခါကျတော့ဒီသစ်ကပေါက်တနာသစ်ကနေဘယ်နဲ့နေကြလဲမှန်ပါဘုရားဩော်ဒါဖြင့်တနာကြီးရောတော့တနာကြီးရောတော့ဆိုတာလာချုပ်ရတာလားမလာဝင်နဲ့နေတာကိုချုပ်တာဆိုတာမှန်ပါ
ဒီစိတ်ကနေပေါ်လာတယ်။သဘောပါကြရပါ။သ
တော်တော်ရည်ရည်တော့ညာညာနဲ့ဆောင်လို့ရှိရင်ဒီနေ့ညတရားတရားဓမ္မတော့ခရီးချင်းဩတို့တန်ရမရှိပဲနဲ့အလုပ်လုပ်တော့ချက်ချင်းပဲညအဲ့ဒါမနဲ့ရမှာပါရှင်းမရှင်းညအဲ့ဒါပဲမနဲ့အဲ့ဒါအမှန်တမ်းမြန်ပါတယ်တဲ့ကိုစမ။အမှန်ပါ။အမှန်တမ်းမြန်ပါတယ်ရဲ့ကြတယ်ကြတယ်ရတော့ဘုရားကရမယ်ဆိုလို့ရှိရင်ပြင်းတဲ့ဘာမှပြောကြမရှိပါဘူးသူဒါပြန်ဒီလောက်လာမောင်းနေချမ်းသာနေလို့ဘယ်ဘယ်လိုပါလဲချမ်းသာနေလို့ဟုတ်ပါဘုရားဓမ္မတွေပရိမယခွန်နဲ့ချမ်းသာမနေ့ကလေးကောင်းလျှောက်တယ်ဒီနေ့တော့ပြန်ချမ်းနေတာကလေးကောင်းလျှောက်တယ်ဘယ်မကောမရကောင်းလျှောက်ပြီးခဲ့လေပြေးပြေးရင်ဒါပြီမနေ့ကပြောသလိုဒီနေ့တော့သိကြရတယ်ဘုရားဓမ္မတွေကဥပဒနာညာသိကြတယ်သူပါတယ်တပည့်ကြာချိန်ကဝင်လာတယ်ဟာပေါ်ရင်းခင်ဗျားတို့အချုပ်မေးရခံပါမှန်ပါဘယ်နဲ့လဲပေါ်ရင်းခင်ဗျားတို့ခေါ်ရကြက်ကြက်စဉ်းစားပါချမ်းသာလည်းမတွေ့ပါဘူးရှင်ရဲလည်းမတွေ့ပါဘူးအလိုက်ကြလည်းမတွေ့ပါဘူးချုပ်တော့ကြပဲတွေ့ပါတယ်ဘာတွေ့ကြချုပ်တော့ကြပဲတွေ့တယ်ဆိုတော့ရှင်းညာကဲဒါကဘုဆုံးမအောင်အလုပ်လုပ်မှာနော်မှန်ပါကိုယ့်ကိုယ်ကယ်တင်နေတဲ့လူဟာဒီမြင်ရကိုယ်ကိုယ်ကြင်ချင်းမြတ်ဒီတင်ရည်ချင်းဖြင့်ဩဒီနင်းဒီဒကာဓမ္မတို့အမှန်မြင်တဲ့အမြင်ပဲသမာဓိဖြစ်တော်တယ်သမာဓိမန္တနာလေးကြီးကမြင်တာဒီလေးကမရသေးဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကဩဝိပဿနာစကားလောက်ရှိနေရလိမ့်မယ်လို့ဒီလိုယူလို့ရှိရင်ဝိတ္တဝန္တာလေးမှန်ပါဘူးလားစောင့်ဟန်နေရင်ဝိတ္တကဘုရားမှာဘုရားအဲ့ဒါဝိပ္ပန်နဲ့ဒကာဓမ္မတို့ညာနဲ့ဆိုတာဒီအတော်ချမ်းသာပါလေရှင်ဆောင်ဖမ်းလိုက်ခြင်းတော့ပြန်ခဏရမိတာလေလိုက်ဖမ်းနေမယ်ဆိုလို့ရှိရင်ကိုယ်တော့မမိနိုင်ဘူးပြာထနေတာပဲရှိတယ်ဒါကြောင့်ယောက်ျားကြီးဒီဒီကောင်းတာကနိလိယိတ်ကွာခဏတိမိခေတောဖြေဝရံကုလဘုဒ္ဓောတကယ်ကယံကုလပုဒ်တော်ယုတ်တယောဟောဥပတ္တောဒီဒီပုဂ္ဂိုလ်ဟာတဲ့ကျက်စင်များစောင့်ခန်းတယ်လို့ဥပဒနာအထုတဲ့ပုဂ္ဂိုလ်များလေတဲ့ဒကာဓမ္မတို့အရင်းညာဝိသိတ်တဝါနကဏ္ဍာတိဓမ္မဘုဒ္ဓမှာတကယ်နိဗ္ဗာန်ပဲကိုဆိုကျွန်တော်ရှင်းဖြင့်ဒီလိုစောင့်ခန်းမှာပဲခင်ဗျားတို့ရမယ်မျက်မှောက်လို့ရှင်းဘုရားအဲ့တော့ကရှင်းတာသိကရမ်းတာကပြောတဘောပါရဲ့အဲ့ဒါကဓမ္မရုပ်ကနာဘယ်လိုလုပ်ကြမလဲစောင့်ဆောင်နေဝေနာကဝေနာမရောက်ခိုင်းနေတယ်အင်းဖောက်လိုက်ရင်လည်းဒီဥပဝေနာမိရဲ့ဘာမဲဝေနာနေရောတာဝေနာနေရောတာကိုမြင်လို့ကနာနေရောတာဖြစ်တယ်ဝေနာနေရောတာကစောင့်မခိုင်းနိုင်တဲ့ပုဂ္ဂိုလ်ဟာကိုစောင့်ပေးကြရပါအဲ့ဒါသူနည်းဒီပဲတရားရှင်ကိုရမေကြီးကလည်းဝေနာနေရောတာသနာနေရောတော့မှမဖြစ်ခဲ့လို့ရှင်းတယ်ငါလည်းခရမဖြစ်ဘူးရှင်းတယ်ဒီပြန်ပုဂ္ဂိုလ်တွေရဲ့ကိုယ်စမ်းမတော့ကြပါကြတာကအနာကံဖြစ်နေတယ်ဝေနာနေရောတာသနာနေရောတော့ခရမရှိနိုင်လို့ရှင်းငါလည်းခရမဖြစ်ဘူးမင်းတို့ရဲ့ဒုက္ခကတိကင်းနေတဲ့နိဗ္ဗာန်မရောက်ဘူးပေါ်လာနာဝေဖြစ်လာတာဝေနာနေရောတာကနာနေရောတာကြောင့်ဖြစ်ဖြစ်ရှင်းမလားသူဖြစ်ဖြစ်လာတာပါဘာမင်းတော့တဲ့ဒီဥပဒါအလုပ်လုပ်တဲ့နေရာပေါ့ရှင်းရှင်းပြီနော်ဒီငယ်ဒကာရမလေးကိုယ်တန်းနဲ့ကိုယ်သွားကြတာဒါရကံနာကံဖြစ်ခြင်းဘာလို့ပေါ့ကဲဘာလို့တော့ကိုယ်လဲဘာခံကြရဒီကနာဒီကဘူးကပေါင်းနေရတဲ့နာကအနာကအကြောင်းမဖြစ်ဘဲနဲ့အနာကအကျိုးတွေကပေါ်တယ်ပေါ်မှာမဟုတ်ဘူးလားအဲ့တော့အနာကအကျိုးပေါ်ရင်ခန္ဓာဆက်မဆက်ဘူးလားအဲ့တော့ခန္ဓာဆက်နေတဲ့ပုဂ္ဂိုလ်ဟာဒီဘဝပြီးပြီးတာလေလားခန္ဓာသိရသေးသလားခန္ဓာသိရလို့ချင်းကြီးစွာပြင့်တင်တာပဲဆိုပြီးပဏာသကမလာဘူးလားဒီခန္ဓာဆက်ပြရဒီဟိုခန္ဓာရတာဆိုကြီးစွာတော့အပြည့်တင်တာပဲဟုတ်ဘူးအဲ့ဒါကကျေရာပြင်ဘုရားရှင်ကုရမေကြီးဖျားဖြစ်တဲ့တရားကိုဆုံးမရေးမိပါသေးတယ်ဒ
ဘုရားဘာရင်ဘယ်လိုပြန်နေကြဘုရားဖြစ်သွားပါလိမ့်မယ်ဘာဖြစ်ကြည့်ကြအောင်ပြောတာမဟုတ်ပါဘူးပါဠိတော်သွားကြည့်ဒီတိုင်းပဲငါကြာရောက်ဘုရားဖြစ်သွားပါမနိုင်နေရကြဘာဝင်ဒီပုဂ္ဂိုလ်ရဲ့သတ္တရကရဏနာဂံသတိဖြစ်ခြင်းကြလို့ရှင်ဘာလို့อ่ะဝေဒနာရောကံဏီရောဖြစ်အောင်လုံးဝပါပဲဒုက္ခဝေဒနာချုပ်ချုပ်ဒုက္ခဝေဒနာချုပ်ချုပ်ဆုံးရှင်နာချုပ်နိရောဓကိုမြင်ကြရတယ်။ဘောင်းကြီးရတာဖြင့်နိရောဓမြင်ဘယ်နဲ့ဆိုကြ။အမြင်မှဒကာဓမ္မချုပ်ချုပ်သွားပြီဗျာမရှိဘူးဗျာမရှိဘူးဗျာဆိုတဲ့မရှိဘူးဆိုတဲ့အမြင်လေးကကိုယ်စောမပါဘူး။ဘောင်းကြီးကလေးကိုကိုကချုပ်ပြီးဒီကရာပြောလိုက်တယ်ဆိုတော့အညာဥပိ္ပစရေစိတ်ကအညာစိတ်ကနိယစတိအဝိနိမနိသမ္မာနောနရိသောတဝကိစ္စတိဆိုတဲ့အတိုင်းနဲ့ဟောဒီစိတ်ချုပ်ပြီးမှဟောဒီမဲ့ပေါ်တယ်ဒီစိတ်မချုပ်ဘဲနဲ့ဒီမဲ့ကတရားချင်းနှစိတ်နဲ့လည်းရှင်ကောင်းပါရဲ့သူချုပ်ပြီးမှပါရဲ့ဟောပေါ်နိုင်တယ်ဆိုတော့အရင်ကဝေဒနာနဲ့လည်းရှင်မှန်ပါဗျာ။ဒါဝေဒနာချုပ်တော့မဲ့နဲ့သက်ရှင်မှန်ပါဗျာ။ဘာနဲ့လဲ။မဲ့နဲ့သက်ရှင်နေတာထောက်လိုက်တဲ့အခါကျတော့မှဩလာနဲ့ဝေဒနာမျောတာ။မှန်ပါဗျာ။မျောတော့ဆိုတော့စကားပြီ။မှန်ပါဗျာ။ဒီပါလေးကျင်းနေကြ။မှန်ပါဗျာ။သိရှိသည်ဒီကရမကဝိပါလာကရပ်နေတာဒီအလုံးမကနေတော့မှန်ပါဗျာ။ဒီမျောတာနေလိုက်ခြင်းမှာမောင်းနေရခိုင်နေနေတယ်ဆိုတဲ့ဒိဋ္ဌိ၄မျိုးပဲနဲ့ပြုတ်ပါတယ်ဆိုတာသူပြောနေလို့ပုံချရဘူးကိုစမ်းပါမှန်ပါဘူးခိုင်နေနေတယ်ဆိုတာရှိသေးရဲ့ပြုတ်ပါချမ်းသာတယ်ခိုင်နေနေတယ်ဆိုတာမရှိကြပါဘူးတဲ့ခိုင်တဲ့အမှတ်တွေကခိုင်တဲ့အသည့်တွေကမရှိတော့ပါဘူးဆိုတော့ရှိခုပါတခါတော့ကောင်းနေတယ်ဆိုတာပြောလိုက်ရအဲ့ဒါကဒကာဓမ္မကိုဩလူရေးတွေ့ရေးဆိုတာအာဝိပဿနာကကြော်ရတာလူရေးကျွေးရပါလားမှန်ပါဘုရားဘယ်လိုလဲဒီတော့ဝိပဿနာကတဏှာကြီးအတွက်မှကျတော့သက္ကာဣကကြော်ကံနဲ့ပြုတ်ခံနဲ့ဒီထဲကနေကြမှန်ပါအခုတော့ဒီလိုနေလို့ရပြီအင်းဘာများလိုက်ပါလဲကိုစောရှင်းဘယ်ဒီလိုလုံးောက်ကြကိုကဘုရားဖြစ်တာသူဒီခုမြန်လောက်ပါဒီခုနဲ့ငါဘုရားဖြစ်ပါတယ်လို့ပြောတယ်မှန်ပါရှင်းပြီနော်ရှင်းပါကျုပ်ရဲ့ယဉ်ကျေးမှုတရားဓမ္မတွေတရားနာနေတဲ့တရားဓမ္မတွေမှတ်မိတဲ့ပုဂ္ဂိုလ်လည်းမှတ်မိကြလိမ့်မယ်နော်။ဘုရားဥပိ္ပခန္ဓာကဇာတိတယ်မှာဆန္ဒဆိုတဲ့မြင်မိတဲ့ဆန္ဒဟုတ်ခဲနဲ့လူမမာဆန္ဒဆန္ဒလေးကိုပြောလို့ရှင်းဆုံးတယ်ကမေးလို့သူကပုဂ္ဂိုလ်ဒီရဲ့ကောင်းလေးကြီးသေပါတော့မယ်ဆိုတော့အဝါဒီပုဂ္ဂိုလ်ဒီကားလေးဆိုတဲ့ချင်းတဲစိတ်ပြနေပါလားဆိုရှင်သာရိပုတ္တရာကမာဒီလိုမလုပ်ပါနဲ့ကွာမတော်ပါဘူးကွာဆိုပြီးကြတာသူတရားရနေရသိကျင်တော့မမေးဘူးမေးပါဘူးသိဆန္ဒမင်းဟာသုခဝိညာဉ်မြင်စိတ်ကလေးကိုငါကသုခဝိညာဉ်ဆိုတော့အဝေဒနာကနေဥပ္ပခဝိညာဉ်ပေါ့ရှင်အဲ့ဒါလေးမင်းနောက်ကငါငါဥစ္စာလို့ရှင်းသေးတာလို့မေးတော့သူပဲနဲ့ရှင်းအတုမြင်ညာဆန္ဒရမှန်ပါကောင်းပြီတဲ့မယ်သက္ခူဝိညာဉ်စိတ်ကလေးကလည်းအဲဥပ္ပခဝိညာဉ်လေးကိုရုပ်ပြတာကြောင့်သက္ခူဝိညာဉ်လားဆိုတဲ့အတိုင်းမင်းဒီဝိညာဉ်လေးကိုဥပ္ပခဝိညာဉ်လေးကိုနောက်တုန်းကနောက်စားမခင်တာဟာသဏ္ဍာန်မနာလေးကြီးမမလာတာဘယ်သူများမြင်လို့တို့မှန်ပါဆက်တယ်မင်းမြင်ပုံလေးပြောရတာပုံနဲ့မေးလားမေးပါအဲ့ဒီကြတော့ကတော့ညီရောတာစိတ်တော်ညီရောတာအပိညာရဟောသူလို့ရှိတယ်မှန်ပါဘုရား။ဒီရောကချုပ်တာကိုပညာရသိဟုတ်လား။ဒီရောကချုပ်တာကိုဒိဋ္ဌိဝါမြင်တော့ကြောင်းပေါ်လာတာ။ဘုရားမြင်တယ်။ဟုတ်ကဲ့ဘုရား။ဟောဒီကွာခေါ်တာ။မှန်ပါဘုရား။ဒိဋ္ဌိကအမှန်ကအလုံးလုံးတဲ့ပုဂ္ဂိုလ်များကသာနေရမရှိအောင်။အော်မရှိတာသိမှုရေးသိနေပါလားဆိုတာပေါ်လာတာ။ဟုတ်ပါဘူး။ဘုရားမကျေးဇူးရှင်ဒီရောဂါလေးကနေရောဂါပညာရနေသားမမနေတော့မသိနားပဲတော့အတားတပည့်တော်ကြီးရဲ့ချုပ်တာလေးတွေမြင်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 ပြီးဒီကရနေတာနဲ့ငါ့ကငါ့ဥစ္စာဖို့ဘူးဆိုတော့တဏ္ဍမာနလေးကြီးတပည့်တော်သေးပါသေးပြောရပြောပါแกခုမြန်မကြိုက်ဘူးလားငါ့ကရမ်းတာမဖြစ်ဘူးလားဖြစ်တယ်ဖြစ်ပါဘူးကဲဒါဩဒါဖြင့်နေရောဂါမြန်မှနေရကြမယ်ဆိုတာဖြင့်ကိုစောမအကိုကားတွေတော့ဟုတ်ပါဘူးလုံးဝပါပါ
ဘုရားရှင်ကိုယ်တိုင်ကြည့်ရတဲ့သူဘုရားရှိတာကိုးပြတယ်မှန်ပါငါဝေဒနာရောဓမ္မနိယောကြောင့်ပါတယ်ဘုရားရှင်ရှင်းမလားရှင်းပါဓမ္မပြောတော့ဓမ္မနဲ့ငါနိုင်ပြီဆိုတော့ဒါဆိုတာမှန်ပါမပြောဘူးလားပြောပါငါနောက်ခံနိုင်မဆောရဘူးဆိုတော့ငောင်းနေအနာဂတ်ဘဝတွေလာသေးရဲ့မှန်ပါဘုရားရှင်ကတရားဘယ်နဲ့နေရဆိုပါနောက်ဘဝကကာမမလာဘဲနဲ့နောက်ခံနိုင်ရဘယ်နဲ့လဲအဲ့ဒီမှာဘုရားရှင်ကွားတဲ့နေရာဌာနမှာလေဒဂရမတွေသိတဲ့တိုင်တဏှာရပြတဲ့ဓမ္မကိုအော်ကျိမ့်တယ်မှန်ပါနောက်ခံနိုင်နေမဆောရတော့ဘူးဆိုတော့ဒါလေးဒါလေးလာသေးတယ်ပြောတာမလာဘူးပြောတာမှန်ပါဘာဖြစ်နေနောက်ခံဖြစ်နေလဲမှန်ပါကဲကြိုက်ကြအော်ဒါတော့ကိုးကားရလုံးလုံးလောက်လောက်နဲ့ဓမ္မဝါဒကိုးပြတိုင်းပွင့်မူလဥပ္ပိပန္နကပါဠိတော်ကိုးပြနော်အဲ့ဒါရေနေလို့ဘုံပြီးပြီးနေရတော့ဩတို့ယူဥပဒနာရှိတဲ့ကစောင့်ခံပြီးချုပ်ကြဉာဏ်ကြည့်ဖို့ပဲမှန်ပါပါဒီမိရဘယ်လိုကြားမလဲစောင့်ခံခန်းတော့စောင့်ခံခန်းတော့ဘာမြင်ရချုပ်ကြဉာဏ်ကြည့်လိုက်တဲ့အခါကျတော့မှဩဒကာရမလို့ဒနာနိယောတာဝေဒနာနိယောတာဆိုတာဩဝေဒနာဆိုတာမကင်းတရားထဲတာပါလားစဉ်းစားမြင်စေခြင်းတွေကသင်္ခါရဓမ္မတွေချုပ်ကြခြင်းသိခြင်းတာပါဘောရဘောရသင်္ခါရဓမ္မဟူပြီးဘာမြင်သိခြင်းတာလဲချုပ်ကြခြင်းသိခြင်းတာပဲဒါကြောင့်ဘုရားကဝေဒနာတွေဘာလို့မလုပ်ပါနဲ့တော့ကွာသဘေသင်္ခါရအိဋ္ဌာနဲ့ရာဏာရောင်သွားတယ်ဆိုတာဒါလည်းပြမှန်ပါဝေဒနာတွေဘာလို့ပါနေလဲမပါဘူးရှင်းလားရှင်းပါဘူးဒါကပါတယ်လေကံကြရရားလေးစွာလမ်းဆုံးတယ်လို့မင်းတို့ဒီလိုရှိလိုက်ပြီးတော့တာပဲဆိုပြီးကြတာဘောင်းနဲ့မရှင်းဘူးလားရှင်းပါဘောင်းကြီးကပြင်ဒကာရမတို့အမြင်မှန်ရှိကြကြလားတော်ပါဘူးဘာမြင်မှအမြင်မှထုတ်တာမြင်မှဆန္ဒကဘယ်လိုမြင်ကြလဲထုတ်တာမြင်တယ်ထုတ်တာမြင်တော့ကြီးကငါ့ကောင်ကငါ့ဥစ္စာမဟုတ်ဘူးဆိုနောက်ကသဏ္ဍာန်လေးကြီးမလိုက်ပါဘူးကွာမဲ့ရိတ်နေရကြပါလားတဲ့ဇန္တိပုတ္တရာကနော်ချုပ်တာမြန်တာနဲ့မဲလိုက်တာလို့ရှင်ဒနာမန္တလေးမရှိဘူးဆိုတာမင်းအမြင်မှန်ပဲဆိုတော့အမှန်တန်ဘုဒ္ဓံတဲ့အိဗေသူပြတယ်မောင်နိုင်နေကြပါဒါကြောင့်ဓမ္မတို့ခင်ဗျားတို့ဒီကားလို့ဆိုလို့ရှင်ဒီနေ့ညမှာပြောတာကဘာတော်လေးမုံမဲတဲ့ကရှင်းသွားစောင့်ပါကျန်ရပါမှန်ပါစောင့်ကောင်းလေးတွေကတော့ဖမ်းရတာဘယ်လိုဖမ်းရမှာလဲချုပ်ကြလို့မေးရတာမှန်ပါဘယ်လိုဖမ်းရလဲချုပ်ကြလို့မေးအောင်ဖမ်းလိုက်တဲ့အခါကျတော့မှဝေဒနာနိယောဓာဝေဒနာနိယောဓာဆိုတာရာဂမကိုချစ်ချုပ်ချစ်ပြီးမှချုပ်ကြမေးအောင်ပါဒနာနိယောဓာဆိုတာကမချစ်ဘူးမချစ်တော့ချုပ်အောင်လို့ရှင်းမလားချစ်ပြီးမှချုပ်ရင်ဘာမှကုန်းကြောက်တမ်းရောက်ကြည့်ပြီးမှချိုးရတယ်ဘာကြောက်ကြနာဖြစ်ပြီးမှချိုးရတယ်ဘာလို့ကြောက်လဲဘာလို့ဆုံးကြောက်ကံမြောက်ကြည့်တယ်ဘာကြောက်ကြနာတော့ပြည့်ဥပဒနာလုပ်တော့မဟုတ်ရင်တော့ကံတော့အဲကျွန်တော်ကရင်ကံမြောက်မယ်ဆိုတော့ဘာကြောက်ကြနာဝင်ဥပဒနာလာရင်တော့ကံကမြောက်အဲကျွန်တော်ကရင်ကံမြောက်မယ်ဘုရားမမမပေါ်ရတာဘာ။ဒါရင်ဘုန်းကြီးဒကာရမတွေဒီကားလို့ဆိုလို့ချင်းဖြင့်ဒီနေ့လောက်တင်တာကဒကာရမတွေဘယ်လိုဖမ်းရမလဲ။စောင့်ဖမ်းရ။အမှန်ရည်ရည်နဲ့နေတော့။မှန်ပါ။စောင့်ဖမ်းလိုက်တဲ့အခါကျတော့ဘာလို့မပြောင်းဖမ်း။ချုပ်တာ။ချုပ်တာမပြောင်းဖမ်း။မှန်ပါ။ရှင်းမလား။ရှင်းပါဘူး။စောင့်ဖမ်းတဲ့အခါကျတော့ချုပ်တာမပြောင်းဖမ်း။ဩော်ဒကာရည်ရည်နော်အရေးကြီးပြီ။မှန်ပါ။အမှန်အရေးကြီးနေပြီဥစ္စာ။ဩဥပဒနာဖြင့်အကွက်အကြဆုံးပဲလူရင်းကုန်ဖို့ဆရာမောင်နဲ့ပေးချမှတ်ပါဘူး။ဘာလို့ပြောလိုက်တဲ့အခါကျတော့သောဝိရဏကအိဋ္ဌဆိုတော့ဘာဝိရဏဒီပါရမောင်နဲ့ဒီအိဋ္ဌမပြောင်းဘာအိဋ္ဌဆိုတာချုပ်တာပဲ။ရှင်းလား။ပြီးတော့ဘုရားရှင်ငရမကြီးကသူဘုရားပြည့်လာတာဝိရဏနိရောဓဒနာနိရောဓကြောင့်ငါဘုရားပြည့်လာတယ်။ပြောရတယ်သဘောကျ။ကောင်းပြီကဖြင့်ပြောတဲ့အကြောင်းကိုလည်းခေါင်းကဘုရားဓမ္မတွေသိအောင်ပြောတော့ဘုရားနေကြတယ်ကသနာပြလို့ကမှနင်းခန္ဓာရင်ဆောက်ရလို့မတင်တော့ဆိုတော့သူဇာနဲ့ဖြတ်ပြတယ်။သဘောကျ။အဲ့တော့၎င်းရဲ့နေတဲ့ပါဠိတော်တွေကဘောင်းနေရဒီလိုရှိလို့ဖြစ်လာတယ်လို့ဘုရားပြောတာ။ဒီလိုရှိလို့ဖြစ်လာတယ်ပြောတော့ပ
ဒီလိုရှိလို့ဖြစ်တယ်ဆိုတော့ဓမ္မကိုကျင့်တော့ကျင့်ပါကျင့်ပါတဲ့ဒါဖြင့်ဓမ္မတို့ရိစ္ဆာတို့တို့တို့အရေးကြီးလို့ရတော့ကဲတဲ့ဒီဘက်ကတော့နိုင်ဒုက္ခတွေတခုပေါ်ပြန်မှောင်တော့ဗာမင်းအောင်ကြည့်ကြပါသာသနာ့ဘာဖြစ်ထုတ်ကြတယ်ပြည့်တဲ့ခါကြတော့ဘုသူတို့ဝေနာလို့ဝေနာနေရောလားနောက်ကဆောင်းပန်းသာသနာ့ရေးဘာပြဘာလာဖြစ်သနာနေရောဖြစ်သဘောကျရှိကပါလားဝေနာနေရောလားနောက်ကအဲဝေနာနေရောလားကဘာလဲပေါ်ပြီးတော့မှချုပ်ချုပ်သာမတ်မမတဏှာနေရောကအပေါ်ပဲဒါနဲ့ပါရရဲ့ကိုဆုံးမလားနောက်တော့ဓမ္မတွေကြည်ကျင်တော့တော့ကြာဝေဒနာနေရောကပေါ်ပြီးတော့ဆုတ်ပါဦးမြန်ပြီရှင်းမလားတဏှာနေရောကမပေါ်ပေါ်ပေါ်နဲ့ချောအောင်လို့ရှင်းညာရှင်းပါဘာကြောင့်ဖြစ်နေကြပါလဲတဲ့ဒါဖြင့်ဒုက္ခဝေဒနာကဘာမှန်ရင်ဒေါသဒုက္ခပရိဒေဝလိုက်သေးဘာကြောင့်တရားတင်ကုရမေကြီးကတခါစัจစိတ်ကတော့လာပါနဲ့မာကလာနာလို့ဒီလောက်ဖြစ်ကြပါလေလာပါပဲအေးဒုက္ခဝေဒနာကဒေါသဒုက္ခမချုပ်ဖဲနဲ့ငါနိဗ္ဗာန်ရတယ်မလို့တရားမဟုတ်ဘူးကွာလာတော့တာပဲမလာဘူးကွာသူကဒေါသကဘာကတွေမချုပ်ဘူးဆိုလို့ချင်းဒီကဝိညာဉ်ပါဘူးလားအင်းဝိညာဉ်ကလည်းဝိဇ္ဇာကမှုရောဆိုပြီးအစပြန်မပြန်ပြန်လဲမယ်ဆိုတာမသေးကြဘူးလားအဲ့ဒါလေးသေးကြစဉ်းစားတော့ဩဟုတ်ပြီဒီဥစ္စာမှန်ပြီဒီတရားဘုရားကကျေနပ်တယ်တဲ့ခါတော့ဥပ္ပခာဝေနာလေးကဓမ္မရေမြင့်နာနာကံကြရပေါ်တယ်ပေါ်တဲ့ခါပေါ်လို့ဆိုရပါတော့ပေါ်လို့ပေါ်တာဘူးနော်ကြားရင်ပေါ်ပြီဟောနေမြင်ပေါ်တယ်နိုင်ရမရဃာမရေအဲတွေ့လိုက်ရဲ့ရှင်းလိုက်ရဲ့သေကုံတော့တွေ့လို့မရမလားဒါဟုတ်ကာမိကံဘကံဒါရင်မိကံဒါရင်ဖပဲကံဒီမှလို့ခံသွဲရှာတာပဲညွန်လိုက်ရဲ့မလားဘူးဆွေးရည်လည်းမလားဘူးကင်းရည်လည်းမလားဘူးသမထကဥပ္ပခာလားမလားဘူးလားအဲ့ဒီဥပ္ပခာရေမှာညံ့တယ်မောင်နေရင်နောက်ကလိုက်ရတယ်မှန်ပါဆောင်းရတယ်မှန်ပါဒီလိုလာတော့လာနေတာဝိညာဉ်ကဘုရားမလာဘူးလားမမေရောဘာလို့ကြာတော့ဘုရားကြီးဘာလို့ချောင်းခံရမယ်ဆိုတော့ပထမကချောင်းခံရမှာနောက်ကျတော့ဝါတော်ကရရှိရောက်ဘယ်နဲ့ဆိုရလဲဝါတော်ကရရှိရောက်ဒီကကနေတဲ့အခါကျလို့ရှင်ဒကာရမတို့ချောင်းခံရလူသေးရဲ့ပထမလေးပြောတာမှန်ပါဘူးကောင်ကပထမလည်းပြောတာ။ဒါမေးကြပြန်။ဒါသူကဝေဒနာရောတာပေါင်နေလို့ကမြန်ကြည့်ရတယ်။မြန်တဲ့ညာကြတော့ဘာဆိုကြလဲ။သူကတော့ကဲ။သူကတော့ကဲ။သူကတော့ကဲ။ဝေဒနာရောတော့ဆိုတော့သူ့နောက်ကဥပ္ပခဝေဒနာနောက်ကအဝိဇ္ဇာတို့သင်အဝိဇ္ဇာတို့သင်္ခါရတို့မလိုက်ဘူး။ပေါင်နေလို့မရှိဘဲနဲ့လိုက်တယ်။အဝိဇ္ဇာနောက်ကနေပြီးဥပ္ပခာနောက်ကဥပ္ပခာမရှိခဲ့သေးရှိတော့ဝိဇ္ဇာလည်းရနိုင်ပါပါပြိဿမဘုရားကြောက်ရလိုက်တယ်နိုင်ပါပါအဲပြိဿမဘုရားကြောက်ရလိုက်တဲ့အခါကျလို့ရှိရင်တော့ဝိုင်းသွားဦးနိုင်ပါဝိုင်းသွားလို့ရှိရင်တန်တရားကြီးတယ်ဖြစ်ရနိုင်ပါဘုရားမကြည့်ပါဘူးနိုင်ပါအဲ့တော့ခဲတာဖြင့်ဥပ္ပခာပေါ်တိုင်းပေါ်တိုင်းဘဏ္ဍိုင်တို့ကလည်းကြီးစိတ်တဲ့ပုဂ္ဂိုလ်တွေထားပါတော့ဝေနာနိယောတာဝေနာနိယောတာကပေါင်းနေပေါ်ပြီးမှထုတ်တာအဲ့ဒီသုတ်တာမြန်ကြည့်ရမှန်ပါဘုရားဘုရားပြောလို့ဆိုဆန္ဒကပြောတယ်ရှင်းမလားဆန္ဒကလည်းပြောဦးလားချုပ်ချုပ်တာလေးတွေမြင်ပါပဲမင်းရှိကုန်ပြောစမ်းပါဆိုတော့ချုပ်တာလေးတွေမြင်တယ်ဆိုတော့ကျန်သရိပုတ္တရာကနတ်ထမရှာတယ်မင်းကပါတယ်လို့မပြောရဲဘူးမှန်ပါဘုရားပေါ်ရည်ကောင်းပြီဒါကဝေနာနိယောတာကိုသိသွားတော့နောက်ကတဏှာနိယောတော့ကိုမလဲရဘူးလဲရတယ်အတနာရရောတော့ဆိုရတာအဝိဇ္ဇာသင်္ခါရချုပ်တော့ဆိုပါဒီနေရာမှာရှင်းမလားရှင်းပါဘုရားကဒုက္ခဝေဒနာရှိတုန်းကတော့ဇဏာနေလို့တော့ကိုက်တယ်ကိုက်ပါသဘောကျလားအဲဒီဒုက္ခဝေဒနာကြတော့ဇဏာနေရောတော့ဆိုတာသူ့နောက်ကသူ့နောက်ကျော်ပဲ
ဖြစ်ဖို့ဖြစ်ပဲကိလေသာတွေထုတ်တာဆိုမှန်ပါရေးမိဒါပြန်ဥပ္ပခါရှိလိုက်တဲ့အခါကျတော့ဝိညာဉ်သင်္ခါရတွေကမထုတ်ဘူးအဲဒါကိလေသာနိယောတော့ပဲခြားတယ်ကိလေသာထုတ်တာပဲသဘောကျဘာမေးတော့ရင်ကိုယ်ဆုံးမရင်မျိုးကြရပါဒါနဲ့ဒီလိုလုပ်ကြတယ်ဗောဒီလိုကြည့်နေတဲ့ပုဂ္ဂိုလ်ကအဲရှိကချုပ်လက်ဖြစ်ချုပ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 ်နေဒီအမကနဲ့ကြည့်နေတဲ့ပုဂ္ဂိုလ်ကဘာလေးကြည့်တွေ့ရတယ်ဆိုတော့ဖြစ်ချုပ်ဖြစ်ချုပ်တွေကြီးပဲမတွေ့ရဘူးအင်းဖြစ်ချုပ်ဖြစ်ချုပ်တွေကြီးဒီကဓမ္မတွေတွေ့ပြီးဒီကရနေတော့သူများဒေရာနေရတာလားကိုဒေရာနေရတာလားဆိုတော့ကဲခါရှင်ရှင်တော့ဘာသူများဒေရာနေရတာလားကိုဒေရာကိုဒေရာမြင်တော့အသေးကောင်မျိုးနောက်ထပ်ရရင်လေအသေးကောင်ကြီးမြင်ရပါများတဲ့ခါမုန်းမှန်ပါတဘောကြအသေးကောင်မြင်ရပါများတဲ့ခါမှန်ပါဟောဒါနိဗ္ဗာန်နိုင်တယ်တက်လာမှန်ပါအသေးကောင်မြင်ရပါများတော့မှန်ပါဘာညာတက်ဘုရားနာမတော့ရတော့ဥဒ္ဒညာနဲ့ဖြစ်သေးမှန်ပါအခုနိဗ္ဗာန်ညာထိုးတက်လာအသေးကောင်ကြည့်ရတာကြီးများနေလို့မောင်းလာရင်ပါညာဟောနိဗ္ဗာန်ညာခဏငါတော်မှာတော့ဖြစ်ပြက်အချုပ်ကြံနေလုံးဝရတော်ဘုရားညာမောင်းလာတာနိဗ္ဗာန်ညာဖြစ်လာတယ်ဆိုတော့ကိုယ်ဆုံးမသိကြသိကြပါခင်ဗျားတို့ကတက်ရှင်လို့တည်ရတာလားအမြင်များလို့မောင်းတာအမြင်များလို့ပါအဲ့ဒါညာကိုရှာရတဲ့ပြည်ရောဖြစ်ဘူးကိုညာကိုလုတ်ကြမှန်ပါဘုရားကြားပါဘုရားကိုအထုဘောဘောတို့ရဲ့ခါကျတော်မြင်မြဲမုန်းမယ်ဆိုတဲ့ဥစ္စာသိကြတယ်မြင်မြဲဘုရားသဘောပါအဲ့ဒီမှာရှင်သာရိန်ကမွေးလိုက်တယ်ဒီလိုရှုနေတဲ့ပုဂ္ဂိုလ်ချောင်းအားနေတဲ့ပုဂ္ဂိုလ်ဟာတဲ့ဘုရားပြည့်လာတဲ့ဘုန်းတော်မွေးတဲ့ခါကျတော့ဒီလိုကွာတဲ့မြေလင်ကမင်းကြီးကမွေးလို့ရှင်သာရိန်ကဖြေတဲ့ခါကျတော့ဒီကုသနာပေကြီးမြင်နေရတဲ့ဥစ္စာကွာတဲ့သူစိတ်ထဲမှာနိဗ္ဗာန်မဖြစ်ပါနဲ့ဆိုရပါမလားမရပါဘူး။သူကနိဗ္ဗာန်ကိုကုသုံမေးတာ။ဘာမှနိဗ္ဗာန်ကုဖို့သူပြ။မောင်နိုင်ရှင်းမရှင်းဘူး။ဒါမေးရတာချင်းပရမအဓိကလို့ဆိုလို့ချင်းဖြင့်အသေးမြင်တယ်။နောက်ဒီပြအသေးမုံ။မောင်နိုင်အသေးမြင်ရတာကညာ။အသေးမုံကပေါ်ကြတယ်သူများကြဲ့နေတာကဒီညာကလူလိုကြက်တာရှင်းလို့တက်တယ်ဘယ်လိုဆိုကြပါလဲရှင်းလို့တက်တယ်ဆိုတော့ခဏကဓရမတို့ဝိညာဉ်သုံးခုနောက်ကလည်းကိလေသာတွေသေးတာမြင်ရတော့ဝိပါလာသတွေထိလိုက်ကြတယ်ဒီမှာဘယ်မှလဲမလဲသေးဘူးဘလို့ကောင်းနေတဲ့ပုဂ္ဂိုလ်ကဓရမတို့အမှန်မှားလို့ပြင်ပြီးသားနဲ့အယူမှားအယူမှားအဲ့ဒီဘုရားနာကတည်းကဘွားနေတာမြင်ကြတယ်။ကောင်းပြီဒါဖြင့်ဘိနေဓမ္မတွေနိဗ္ဗာန်ရဲ့ကုဘုံတွေဒီနေ့ပေချာပြောရမယ်။နိဗ္ဗာန်ရဲ့ကုဘုံတွေပေချာပြောရမယ်တဲ့။နိဗ္ဗာန်ရဲ့ကုကူးသွားမှမောင်းနေရဘုရားနာက၈ပါးရှင်းလင်းပြောသွားမှန်ပါမကူးသေးလို့ရှင်ဘွားခဏလာရမှန်ပါတဘောကြ။ဥပ္ပန္နကဘယ်နှပါးပါ့။ဒေဒီဥပ္ပန္နက၄ပါးပေါ့။နော်။ပြီးတော့မှာနေသပညာ၊နေသအင်းနေသပညာဒကာဓမ္မတွေခုနအရင်တော့ပြောခဲ့တဲ့အတိုင်းပေါ့ဗျာ။နေသစိတ်ဓာတ်မရှိဘူးလား။အတ္တပညာအတ္တစိတ်ဓာတ်တွေတော့မရှိပါဘူး။အဲ့ဒါတွေရှိခုစလုံးပြုတ်အောင်ဆိုလို့ရှိရင်ဒကာဓမ္မတွေမကူးရင်မရဘူး။ဗါလေ။ဝေမရဘူး။မကူးရင်မရဘူးဆိုတော့ဒါကပေါင်းနဲ့ငွေနဲ့ခံနေတယ်။အဲ့ဒီကနေဆိုရင်ကုန်ပါပဲ။သူကြီးခွဲနေတာပေါ့ပဲ။ဒီဘက်ကနေလည်းတွဲနေတယ်ဆိုတော့သိကြပါလား။အဲ့ဒါဖြင့်ရှင်းရခန္ဓာငါးပါးရှိကိုပေါင်းနေကဝေဒနာလေးခုတည်းနဲ့ပဲညာနဲ့မှာတော့ဝေဒနာဥပါဒနာပန်လို့ဝေဒနာဥပါဒနာရှိနေတယ်ပဲဆိုကြပါလို့နော်။မဟုတ်ပါဘူး။ညာမဟုတ်ပါဘူး။ခနဲ့တိုက်သိကြပြီကော။ဟုတ်သွားလားဘုန်းကြီးရကသင်မြန်နဲ့ပေါင်းနေဥပ္ပစင်းတို့မဟုတ်ဘူးပဲပေရှုပါမသိရဘူးမဟုတ်ဘူးပဲဘာလို့ ਆ ပေရှုတဲ့အခါကျတော့ချင်းချင်းအမုန်းကတန်လာမလားမတန်လာဘူးတန်လာပါအမုန်းတန်လာမယ်ဒီကရမမှန်ပါဘူးအမုန်းတန်လာမတန်လာနဲ့မရဘူးမရဘူးတဲ့အမုန်းတန်လာမယ်ဆိုတော့ဥပ္ပဒေရက်ကကြာဆိုတဲ့တိုင်းရက်တော်ကြီးက
တဝါရိယတော့ဤဘုဒ္ဓံတိဝေရဏယတိနိဗ္ဗိညတိဆိုတဲ့အတိုင်းသူကအမုန်းကသားလာပြီနိဗ္ဗိညံတော့အလွန်ကိုမုန်းလို့အစွမ်းကိုမုန်းပြီဆိုမှပြန်ဝိရိယတိမလို့ခြင်းတော့ဒီဟာကြီးကကိုယ်ခန္ဓာကိုမလို့ခြင်းတော့မလို့ခြင်းတော့ဘုလိုမလို့ခြင်းတာတော့နေတဲ့ခါကျတော့ပါဟောလေမလို့ခြင်းတော့ဘုလိုမလို့ခြင်းတာတော့နေတဲ့ခါကျတော့ပါဩော်ရေကမလို့ခြင်းစရာဒုက္ခသစ္စာပါလားရှင်းမလားရှင်းပါဘူးမလို့ခြင်းစရာဒုက္ခသစ္စာပါဒီကြောင့်ညာငါဆက်ပါရှင်းမလားရှင်းပါဘူးမလို့ခြင်းစရာဒုက္ခသစ္စာမလို့ခြင်းစရာဒုက္ခသစ္စာဆိုပြီးညာကနေဒီမလဲမလဲရှင်းပါဘူးတွေ့တယ်ခါကျတော့တကုဒ္ဒနာကိုရှိနေတာပဲနော်မှန်ပါဘုဒ္ဓနာကြီးမှာပေါင်းနေပါသစ္စာလားဖြင့်ဘုဒ္ဓနာကြီးမှာမလို့ခြင်းစရာဒုက္ခသစ္စာလားဖြင့်မလို့ခြင်းသာရသူကဒုက္ခသစ္စာမသိကမလို့ခြင်းသာလားဖြင့်မှန်ပါဘုဒ္ဓကပါလားဒုက္ခသစ္စာဒီကကပါလားမလို့ခြင်းသာလားမလို့ခြင်းသာဆိုရင်ကိုယ်တော်မှာရှိဖြစ်မှန်ပါကြီးငွေကလားမှန်မလို့ခြင်းရှိဖြစ်တော်ကြာညင်းငွေကနာမလို့ခြင်းအဲ့ဒါဘုရားရဲ့ဃာရမလေးထောင်ထဲဆွချင်ကြလို့ခြင်းဖြင့်နာကကြစ်ပြောင်ခြင်းလုပ်ပြောင်တော့ပါနာမတော်ကြာဘုဘုဒ္ဓနာရင်နာကကြစ်ပြောင်ခြင်းလုပ်ပြောင်လုပ်ပါဆိုတော့ဘုရားကလေးကြောင်နဲ့တိုက်တွန်းနာမခင်ဗျားတို့ကလည်းဘုဘုဒ္ဓနာခြင်းနဲ့ကဲတင်ကြပါနာမပြောစရာလိုသေးလားပြောရတာနားတော်ရတာတော့မကောင်းပါဘူးကိုကိုရကိုကိုသာရင်လို့ကြပါဆိုတဲ့စကားတော်ဆိုးတဲ့စကားကိုမြင့်ဒီကနားတော်မကောင်းရတာတော်ပါဘူးခဏတော့ပဒနာဝိဖြင့်ဒီလိုပဲပြောဘူးလားအဲ့ဒါကိုကိုသာရင်ပါလို့ဒီများစိတ်ကောင်းတာမတော့ပါနဲ့ကိုရင်နဲ့နေတဲ့ပုဂ္ဂိုလ်အပြင်ဒီအကူရမှာစောင့်နေဖို့မလိုပါဘူးကိုယ်ကကိုယ်ကကန့်စီရအောင်ကိုယ်ကပါပါကိုယ်သံဃာရေထဲမှာကျတော့မျောနေမျောနေတာသူများရောက်နေပြန်မျောတာတိုင်းခိုင်းလို့ကြကိုယ်ကကိုယ်ကကိုယ်ကဗာမင်းရပါပါရှင်းမလားကိုယ်ကကူးမှသာရင်ကိုယ်ကိုကယ်တင်တဲ့ပုဂ္ဂိုလ်ရဲ့ကိုယ်ပါဝင်ဖြစ်ရမှာဆိုတော့မသိကြဘူးလားဟဲ့ဒါဖြင့်နိဗ္ဗာန်ကဥပုံလေးပေါင်းနေပြောပြပါပါနိဗ္ဗာန်ကသောကသံစိတ်တံပရာပရမဏိတိကရောတောဥပ္ပါဒာဒိဋ္ဌိမိတ်ဟောဟောဒီဖြစ်ချုပ်ကြီးကိုမောင်းနေရွှေရမတ်တဲ့ကြောက်ပါမှန်ပါသဘောကျလားဥပ္ပါဒာဒိဋ္ဌိကအနုပ္ပါဒာဩက္ကမတိဒီဖြစ်ချုပ်ကြီးရှိတယ်ပဲဟောဒီညာကလဲမှန်ပါဘုရားမှန်ပါဖြစ်ချုပ်ဉာဏ်ရရတာဘယ်ပဲလဲဒီဖြစ်ချုပ်ဉာဏ်ရရမှာဉာဏ်ကဖြစ်ချုပ်မရှိတယ်ပဲဆွဲမှန်ပါဒဂရမလည်းပဲလေတော့ပါအင်းငကုဆုံးကသူကချုပ်တာမြင်တယ်မှန်ပါချုပ်တာမြင်အားနေပြီးဒီကရကချုပ်တာဒုက္ခသစ္စာပဲအမှန်တမ်းကဆိုရတယ်ဗျာဒီလိုကြီးတဲ့ဒုက္ခမရှိပါဘူးဆိုပြီးပိုင်းပိုင်းနဲ့အပိုင်းချတဲ့ကောသိရတဲ့ခါကြတော့မှဒဂရမလို့ဒီညာရှုနေတဲ့ညာဘယ်ဘက်ကူးသွားတယ်ရှုနေတဲ့ကူးသွားပါဒါကြောင့်မင်းနဲ့ကမင်းကြီးကိုအဲ့ဒါမင်းကြီးကပြောတဲ့ခါရှင်ပြားနိဗ္ဗာန်ဆိုတဲ့ဥစ္စာရှင်ပြားတော့ကိုယ်တိုင်လုပ်လာတာကုဘုံချက်ပုံလေးပြောမှာပေါ့ဗျာဟောဒီကရင်ငါထောက်အလွယ်လေးကုဘုံချက်ပုံပရမရှိဥ်ကညာတဲ့သုံးတယ်ပဲဒီကဲရှုထုတ်ပဲလက်နေတယ်သဘောကျနောက်ကျတော့မလို့ရတဲ့ညာလေရက်ပြန်လက်လာပါတယ်ဒီညာဒီကဖြစ်ချုပ်ရှိရတဲ့ရှုထုတ်ပဲကိုမမြင်တော့ဖြစ်ချုပ်မရှိရတဲ့လက်ခန္ဓာရတဲ့ရှိရဲ့အနာဖြစ်ချုပ်ပါလားညာပေါ်ရတဲ့ဘာဖြစ်ဒကာရမတို့ခန္ဓာရရှိရခန္ဓာဖြစ်ချုပ်ပဲရှိရညာကလည်းရဲ့သဘောကျဘာဖြစ်ဒီလိုဒကာရည်တဲ့ခန္ဓာဖြစ်ချုပ်ရှိရနဲ့ဥပ္ပါဒာဣကိပိတောအနုက္ကမအနုပါဒာအောက်ကမတိသဘောကျဥပ္ပါဒာခုနဖြစ်ချုပ်ရှိတာကိုအတိတ်မိတ်ကလွန်၍အနုပါဒဖြစ်ရှုံမရှိတဲ့ပဲဆိုအောက်ကမတိဟောဒီညာကပြတ်သွားလိုက်ညာဟောလက်သွားတယ်နော်သမာဝိပန်တော့နိဗ္ဗာန်တည်းရှိကြောဒီဝိသုဒ္ဓိသဘောကျလားဒီလိုကောင်းကောင်းမောင်းလာကုသဉာဏ်ဉာဏ်နဲ့ပြတ်သွားတဲ့ပုဂ္ဂိုလ်ဟာတဲ့သမာဝိပန်တော့နိဗ္ဗာန်တည်းရှိကြောဆိုတဲ့နိဗ္ဗာန်မျက်မှောက်ပြုတယ်ဆိုတဲ့ဒကာကြီးအထူးမှအနေနဲ့ဒီဘက်ရဲ့သွားတာလေ
ရှင်းမလားနိဗ္ဗာန်မြောက်ဘူးတဲ့ဆိုတာဖြည့်စုံရှိတဲ့ဘက်ကမှဖြည့်စုံမရှိတဲ့ဘက်ကြည့်ရတာသဘောကျတယ်ကဲလေဖြည့်စုံရှိတဲ့ဘက်မှမရှိတဲ့ဘက်ကြည့်ရတာဒါနဲ့ခင်ဗျားတို့ဒီလိုသာလွတ်အောင်လုပ်လို့ရှင်းဖြင့်နိဗ္ဗာန်ဩနိဗ္ဗာန်နန္တိခန္ဓာပရိပါဒဘေဝသဘောကျနိဗ္ဗာန်နာမည်နိဗ္ဗာန်ကြီးကခန္ဓာပရိပါဒမျိုးကခန္ဓာနဲ့တခြားတဲ့နေပြီဆိုရင်ဟောဒီပြီမှန်ပါဘူးခန္ဓာနဲ့ခန္ဓာတော့မဟုတ်ဘူးလေခန္ဓာနဲ့စတယ်မှန်ပါဘူးသဘောကျခန္ဓာကမှန်ပါဘူးခန္ဓာနဲ့စတယ်စနေတယ်ဆိုတော့သူဆုံးနာတာနေတယ်ပြောတာဒါကြောင့်ဒုက္ခကအန္တံသစ္စိကရိသဘောကျကရုဏာဝိတုဆိုတဲ့ဒုက္ခကအန္တံကရိတိဒုက္ခကဒုက္ခဤအန္တအဆုံးနှံကရိတိမင်းတို့မြန်မာပြုနေပြီးတယ်ရှင်းမလားဒုက္ခအဆုံးနှံမြန်မာပြုနေပြီးတယ်အဲ့ဒီရောက်ခင်ဗျားတို့လို့လို့ရှင်းဝိပါလာကဘယ်နှပါပဲ7ပါးပဲဆိုလို့ရှင်းရှင်းခင်ဗျားတို့အဲ့ဒီ7ပါးပဲတဲ့ညာကခင်ဗျားတို့အဆက်သွားဆောင်ပြီးဒီကလာကျန်နေ4ပါးလည်းပဲပြီးရနာပြန်ရှင်းပါပဲဟုတ်တာအရေးကြီးတယ်။ကြံလေးပါပဲဟုတ်အရေးကြီးပါဘူး။ရှင်းမလား။ကြံလေးကသူ့အချိန်နဲ့သူမောင်းနိုင်ပဲတော့မှာ။မောင်းနိုင်တော့သူ့ဆက်ရအောင်ပါလား။မဆိုင်ပါနဲ့ဆိုလိုတဲ့ဒီကံချင်းကြီးနေဦးမှာလား။နေပါပါ။ဘောပါကြ။ဒါရှင်းမလား။ရှင်းပါ။ဘောရင်းနေဒီကံတော်အောင်။